အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် Flat Entertainment Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမှာကတော့စာရေးသူလေးသွင်းမှုရေးသားထားတဲ့ငါဟာပြန်ပေးဆိုတော့ဖြစ်ရမယ့်စာရင်းလေးတစ်ပုဒ်ပဲဖြစ်ပါတယ်ခင်ဗျာဒီစီစီလေးမစတင်ခင်လေးမှာကျွန်တော် Flat Entertainment Channel ကို Subscribe လုပ်ပေးဖို့မြစ်တာရက်ခံတောင်းဆိုပါရစေခင်ဗျာအတတတင်သမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းလောင်းလေးကိုလည်းနှိပ်ပေးတော့ပါအောင်လို့တက်မှန်တောင်းဆိုပါရစေ။ငါဟာပြန်ပြီ ချောပွေရခွေးဦးတံများအကြမှာတော့မြောင်ပင်တရတင်းကြိုက်အတွင်းမှာလူနှစ်ယောက်အလုရှုပ်နေကြပါတယ်သူအကြောင်းရဲ့အစကတော့အလူအမကြီးဒေါ်ဖွားစင်တယောက်ဘဝတစ်ပါးသူကူးပြောင်းသွားတာကြောင့်မြောင်ပင်တရရွာသားများနာရေးတွေလိုက်စင်သူအခေါင်းဆက်သူရေချိုးကုန်လုပ်သူစသဖြင့်တာဝန်ကျရာအလုကိုစင်နေအလုရှုပ်နေကြပါတယ်လေယာဉ်မြများပိုက်ဆိုင်ပြီးကြွေဝါသောနာရီဖြစ်တာကြောင့်နေ့စဉ်ဝတ်သားနဲ့ထမင်းကျွေးရန်ရွာလူကြီးများနဲ့မိသားစုဝင်များတိုင်ပင်နေကြပါတယ်အလောင်းကတော့ငားရထားကြပါတယ်ဒေရာလည်းသေးပြီးပါပြီကွယ်သုံးရပဲထားပါလူကြီးရဲ့အမေကိုငားရလောက်တော့ထားပြပါဟာဗျာအမကလည်းငားရထားလေအမေကပြန်ရှင်လာမှာမဟုတ်တာလူကြီးတွေပြောသလိုတုံးရက်ပဲထားမယ်အေးလေတုံးရက်စရောလေတုံးရက်ပေါ့ဟဲ့ဒါနဲ့သမီးတို့ကဘာလုပ်ကြမှာလဲမိမြုံမှာလားကုသွင်းကြမှာလားကွယ်ဒါသမီးတစုလုံးကရွာလူကြီးရဲ့စကားအဆုံးမှာတော့ကုသွင်းမယ်ပါအေးအေးဒါဆိုလေတာလာတို့မမရတို့ကြီးလာကြအောင်ဟာလာပါပြီလူကြီးကရင်ကရှင်တွေကဂူသွင်းမယ်တဲ့ကွာဒါကြောင့်အဲ့ဒီကိစ္စမင်းတို့တာဝန်ယူကြားတဲ့လကူသူတို့ကိုပြောလိုက်ဟုတ်ပြီလားဟုတ်ကဲ့ခင်ဗျအေးအေးဒါဆိုပြီးရောငါဆရာတို့စီတွားပြီးရှောက်ဆရာရှိတာလေးတွေတွားရှောက်လိုက်အောင်မေတကြီးထွက်သွားပြီးတဲ့နောက်မောင်နှမတစုတိုင်ပင်ဆရာကိစ္စများကိုဆက်လက်တိုင်ပင်နေကြပါတယ်ညအချိန်ရောက်တဲ့ခါမှာတော့နာရဲအိမ်မှာဖဲဝိုင်းကလည်းကောင်းနေခဲ့ပါပြီငွေကြီးရှိတဲ့အတိုင်းဝန်းဖြစ်သည့်အားရစွာစပားတိုင်းများပွဲရုံပိုင်ရှင်များကုံတင်များပါလာရောက်ကြတဲ့ကြောင့်ဝိုင်းကောင်းလေးရှိနေပါတယ်ထို့ထဲကမှတာဝါနဲ့ငမရတို့နှစ်ယောက်လည်းအရှုံးကြီးရှုံးခဲ့ပြီဖြစ်တာကြောင့်ဝိုင်းတွင်ရောက်နေရမှရှိသည့်များကုံပြီးဝိုင်းပြင်ရောက်ရှိကဖဲမိတာလှုံနေရပါတော့တယ်နှစ်ရဲမြောင်ညမှလည်းရှုံးကြတာကြောင့်လှေလေးပါပေါင်ထားရပါတယ်စင်းကြီးလွန်းတာကြောင့်နှစ်ယောက်သားအရက်တွေကြီးလှိမ့်တောက်နေကြရာမူပြီးအိပ်ပျော်သွားတဲ့အဆင့်တော့ပင်ရောက်ရှိသွားခဲ့ပါတယ်။သုံးရမြောင်နေ့မှာတော့အတူပတ်ချတဲ့အချိန်စီကားချက်ကတော့တရွာလုံးမိခုတိတ်ချက်ထားတဲ့ဝတ်သားတွေလည်းအကုန်ပြောင်းနေအထိပါ။ကြီးစီတန်ကတန်ဝေကရပွက်တီဖြစ်နေပါတယ်။အမေရေသမီးတို့ကိုထားခဲ့ပြီလား။သမီးတို့ကိုထားခဲ့ပြီလားအမေဆိုပြီးငိုဂျူနေတဲ့အတန်များကလည်းကြားရသူများအဖို့စိတ်မချမ်းမြေ့စရာပါ။တိတ်ပါအမရဲ့အမေကောင်းရရောက်မှာပါကဲတာဝါတို့အစင်သင်ဖြစ်ပလားဟိဟုတ်ကဲ့တကြီးကဲဒါဆိုကူသွင်းမယ်မိသားစုတွေကြောက်ကြဟိကြောက်ပြီးရင်နောက်ကိုဆုတ်ကြအခေါင်းပိတ်မယ်ကဲရပြီကူပိတ်လိုက်တော့နာရီပြီးဆုံးသွားတော့ကာလာသားတွေအရက်တောက်နေကြစင်ဒီညတော့ရိုက်เสียပတ်သက်လည်းမရှိတော့ဘူးငမရရလေလေတော့ဘလို့ပြန်ရွေးရမလဲမသိဘူးအေးကွာငါလဲစဉ်းစားနေတာတော့ငါမှအကြံရှိတယ်ကွာဒီနားကိုလာနားနားကိုကပ်ပြီးပြောလိုက်တော့ငမရရဲ့စကားကြောင့်တာဝါမျက်နှာပြုံးဖြည်းဖြည်းဖြစ်သွားပါတယ်ဒီလိုနဲ့ညကိုရောက်တဲ့အချိန်မှာတော့ချုပ်ချားဖွေရာခွေးဥတံများအကြာညောင်မင်းတာယာတင်းညက်အတွင်လူနှစ်ယောက်အလုရှုပ်နေကြပါတယ်သူတို့ကတော့တော်ဝါနဲ့ငမရတို့နှစ်ယောက်ပါဖေငမရမင်းကတေးကြလို့လားတေးကြပါတယ်ကွာ
သူသမီးထည့်ပေးလိုက်တာငါကိုယ်တိုင်မြင်လိုက်တာကွာအေးအေးတေးချာရင်ပြီးတာပဲကွာဟိုမှာအောင်ပါရောအဖွားကြီးရဲ့ကူနေလေကမှပိတ်ထားတဲ့ကူဆိုတော့ပြန်ဖွင့်ရတာအကဲအကဲမရှိပါဘူးဂျုံပုတ်ထဲမှာနေလေကဖွက်ထားခဲ့တဲ့တန်တရွင်းကလည်းအစင်တင်ရှိနေပါတယ်တထုတ်တုံနဲ့တိတ်ဆိတ်နေတဲ့ညတကောင်ချိန်မှာတင်းညိုင်အတွင်းမှာတထုတ်တုံနဲ့ခဲအိုးအတန်ထွက်လာတော့သူ့နဲ့တန်နေတဲ့အတူရပါရပါရဆွဲထုတ်လိုက်တော့ကွာအဖုံးကတန်တရွင်းနဲ့ကလော်ပြီးဖွင့်လိုက်ပါတယ်နေလေကမှချထားတာဖြစ်တာကြောင့်အလောင်းကတော့အနံ့သိမ့်မထွက်သေးပါဘူးဟေးအောင်စောင်းဖယ်လိုက်ကွာဟာဒီမှာဒီမှာရောက်တွေ့ပြီဟာအေးဟုတ်တယ်ဟာပွာရပါကွာဆွဲကြိုးရောကျဲသီးငါလုံးရောလင့်မယ်ရောက်အေးအေးလင့်မယ်တင်ငိုင်းတွေကထွက်သွားတော့တာဝါတို့နှစ်ယောက်ရဲ့အနောက်မှာတော့သူတို့ညကူစိုက်ကြည့်နေတဲ့မျက်လုံးတစ်စုံကိုမများတို့ညကမမြင်နိုင်ခဲ့ပါဘူးဖဲဝါရဲ့နောက်ဆုံးညကိုကွာကိုရောစမ်းဒီညငါတို့ညပဲဟဲ့နောက်ဆုံးပိတ်အိတ်နဲ့လွယ်ကွာတော့မင်းခဏဝင်းရိုက်ပြီကွာငါသေးသွားပေါ်လိုက်အောင်မေးအေးမင်းပဲငမရတယောက်သေးပေါက်ရံအတွက်နောက်ဖွေးသူထွက်လာချိန်မှာလူတယောက်ကနောက်ကျောပေးပြီးသေးထိုင်ပေါက်နေတာကြောင့်သူဝေးမှာပဲဝင်းထိုင်ကသေးပေါက်နေခဲ့ပါလေအဲ့ဒီချိန်မှာပဲသူဘေးကလူကလက်ဝါးကိုဖြန့်လိုက်ပြီးပြန်ပြီးဝဲမှာမပြီးသေးတော့ကွာဝဲပြီးရင်မင်းရှုံးတော့ပြန်ပြီးမယ်လာငားနေလိုက်ခဲ့မူးနေတာကြောင့်သူတို့ကိုမကြည့်ပဲငမရလဲပြန်ပြောလိုက်ပြီးတော့ဖဲဝမ်းစီတို့ဒီဒီရိုင်နဲ့ပြန်လျှောက်သွားခဲ့ပါလေငမရမင်းပြန်လာရင်ငါတော့ပေါ်လိုက်မှာကွာအေးအေးတော်တော်နင်းနေပြန်လာတော့ဟေ့အောင်ကိုတော်ဝါလဲတေးပေါက်ရင်အတွက်နောက်ဖေးတို့သွားပြီးတေးပေါက်နေခဲ့ပါလေအဲ့ဒီချိန်မှာပဲလူတစ်ယောက်ကအနားကိုလာထိုင်တာကြောင့်ငဲကြည့်လိုက်ပြီးဒီဆက်ပေါက်နေခဲ့ပါလေသူစင်ဘေးနားမှာလူကလက်ဝါးကိုဖြန့်ပြီးတာဝါကိုပြန်ပေးကိုတာဝါမှာတိမ်မမှုသေးတာကြောင့်ကြားလိုက်ရတဲ့အတန်ကြောင့်ဇဝေးစွာဖြစ်သွားပြီးလှည့်ကြည့်လိုက်တော့ဟင်သူမြင်လိုက်ရတဲ့မြင်ကွင်းကြောင့်ဘာမှပြန်မပြောအားပဲတချို့တွင်ဖဲဝိုင်းသူထပ်ပြေးရပါတော့တယ်ဖဲဝိုင်းလေးကိုပြန်ရောက်တော့ဟေးငမြငမြပါလေကွာဒီမှာကောင်းနေပြီကိုတာဝါလည်းငမြနာနာသူကက်ကသူကြုံတွေ့ခဲ့တဲ့အကြောင်းကိုပြန်ပြီးပြောပြလိုက်ပါတယ်ဟုတ်ပါမလားကွာမင်းကလည်းမူးနေပြီလားတကယ်ကွာငါမလိမ်ဘူးလာကွာရအောင်ပြန်ကြရအောင်ဒီလိုနဲ့ဖဲဝင်းကနေသူတို့နှစ်ယောက်ပြန်လာခဲ့ကြပါတယ်အပြန်လမ်းမှာတော့ရွာလေကုတ်ကုတ်ပင်အောက်မှာလူတစ်ယောက်ရက်ဆောင်နေတာကြောင့်ဘသူတော့ဟာအနာကိုရောက်တဲ့အခါမှာတော့သူသူမလက်ဝါးကြီးဖြန့်ပြီးပြန်ပေးငါဟာတွေပြန်ပေးဟာပြေအဖွားကြီးဟာပြေပြေမြေတာရာဦးကျောင်းစီတို့တချို့တွေဝင်ပြေးကအရှင်ဘုရားအရှင်ဘုရားကဲတော်မူပါဦးဘုရားဟဲ့ဘသူတွေတော့ဟာဒီအချိန်ကြီးကြမှာတဘဲတော်တို့တဘဲတော်တို့ပါဖေဟာတာဝါနဲ့ငမြပါဖေဟာဘာဖြစ်ကြတာတုန်းကွယ်တကားတို့နောက်ကိုတော့ဘွားစင်ကြီးလိုက်နေလို့ပါဖေဟာဟေးဘယ်မှာတော့ကျောင်းကျောင်းရှိမှာရက်နေပါတယ်ဖေဟာမတွေ့ပါလားတကားတို့ရဲ့ရှိပါတယ်ဖေဟာဟေးဦးစင်တပါလောက်လောင်းကွယ်ရွာလူကြီးတွေကိုတွားခေါ်ခဲ့စမ်းခဏအကြာမှာတော့ရွာလူကြီးများရောက်လာပြီးအကျိုးအကြောင်းမေးဆန်းရာတာဝါတို့နှစ်ယောက်လည်းအမှန်အတိုင်းဝန်ခံကြရပါတော့တယ်။ဟောမိုက်လိုက်တဲ့တကားတို့နဲ့ဆရာတော်ကြီးလည်းကျောင်းပေါ်မှာဆင်းကအမောင်လူတဲသို့သွားပြီးတကားမကြီးတကားမကြီးရဲ့ပစ္စည်းတွေကိုမနှက်ဖန်ပြန်ထားပေးပါမယ်။ကောင်းရာကိုသွားပါတော့
တို့ကဲ့သို့မိန်ချပြီးနောက်ကျောင်းဘော်သူပြန်တက်လာခဲ့ပါတယ်တာဝါတို့နှစ်ယောက်ကတော့မျိုးလုံးပြည့်မျက်စံပြူဖြင့်အသားတွေတဆတ်ဆတ်တုန်တဲ့အဖြစ်ကြောက်လန့်နေကြပါတယ်တကြီးကမနေ့ကျရင်ကတ်ကိုအကြောင်းကြားပြီးဖမ်းခိုင်းပါမယ်ဖေဟာအေးအေးမလုံတဲ့မလုံထိုက်တာတွေကိုတကားတို့လုတ်ခဲ့ကြတာကိုတပည့်တော်တို့လည်းနောင်နာရပါပြီဖေဟာနောက်ဆိုမလုံဝင်တော့ပါဘူးဖေဟာတရားဥပဒေကပေးတဲ့အဖြစ်ကိုလည်းခံယူပါမယ်ဖေဟာအေးကွယ်ဒီညတော့ကြောက်မှာပဲအိတ်ကြတော့မနေ့ကျမှတကြီးဆက်ပြီးစီစဉ်လိုက်မယ်မနေ့ရောက်တဲ့အခါမှာတော့တကြီးရဲ့အကြောင်းကြားမှုကြောင့်ပလိမ်များရောက်လာပြီးကိုတာဝါနဲ့ငမရတို့ကိုဖမ်းဆီးကောဆောင်သွားပါတော့တယ်မလို့တင်တာကိုလုံးပြီးတော့လူနှစ်ယောက်ရဲ့ထိတ်လန့်ဖွယ်အဖြစ်ပြက်များရဲ့နောက်မှာတော့တရားဥပဒေရဲ့အစုံးမကိုယခုဘဝတွင်ပင်ခံယူရမှာဖြစ်ပါတော့တယ်ခင်ဗျာအားလုံးကိုသူပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်အခုဇာတ်လမ်းလေးကိုပြီးဆုံးသည့်တန်အောင်နာတော်တာဆင်ပေးသလိုနောက်ပုတ်တွင်မှလည်းယခုကဲ့သို့ပြီးဆုံးသည့်တန်အောင်နာတော်တာဆင်ပေးပါအောင်လို့မြစ်တာရက်ခံတောင်းဆိုကြရစီခင်ဗျာအားလုံးပဲကိုစိတ်နေပါစမ်းမှချမ်းသာကြပါစေခင်ဗျာ